လက်တကန်း၌နိုင်မည်နေသောအောင်ပွဲလူသည်နိုင်ငံ၏တော်ဝါဖြစ်သည်အထက်ပါစကားစုကိုကျွန်တော်စကြားဘူးဒီမှာအထက်တန်းကျောင်းသားဘဝဖြစ်လိမ့်မည်ဇေရန်တင်ယိုတွင်တနကဗျူဟာစစ်ပညာဟုအမည်ပေးထားသည့်စကားပြေဆောင်းပါးတစ်ပုဒ်ပါသည်ထိုဆောင်းပါးကိုရေးသားသူမှာကျွန်တော်တို့တိုင်းပြည်၌အလေးစားခံရဆုံးပုဂ္ဂိုလ်တစ်ဦးဖြစ်သည့်ဗိုလ်ချုပ်အောင်ဆန်းဖြစ်သည်ထိုတနကားဗျူဟာစစ်ပညာဆောင်းပါးတဲ့၌လူသည်နိုင်ငံရေးတတဝါဖြစ်သည်ဟုသောအသုံးပါသည်မူလာတန်းကျောင်းသားတို့ကအိန္ဒအမကတွင်နေခဲ့ရပြီးငါးတန်းအစ၍အထက်တန်းကျောင်းကြီးသို့ဘတ်စကားစီးပြီးသွားရသည်သိဝေးလှသည်လို့မဟုတ်ပါဂါဂိတ်သုံးဂိတ်သာဝေးပါသည်ငါးတန်းကနေ၈တန်းလောက်ထိကျောင်းမှုပြား90ရပါသည်မူလာတန်းတို့ကပတ်စံတော့သိကိုင်300ဘူးသည်ပင်မရှိလာပါမောစားကြောင်းတဲ့ချိန်မှာအိမ်ပြန်ကတခုခုစား၍ရသောကြောင့်ဖြစ်သည်ဘတ်စကားကကအသွားဆယ်ပြားအပြန်ဆယ်ပြားဖြစ်၍စုစုပေါင်းကကပြား20ကုန်သည်ပြား30ဘူးပဲမုတ်စားရသည်မိုးလေးပြားတခုဆယ်ပြားနှင့်ရသေးသောကုန်စည်းနှုံဖြစ်သည်ကိုးရန်ရောက်မှတစ်ချက်ရပါသည်ကျွန်တော်ဖခင်ကလစာ200ဝန်းကျင်မြသာရသည့်အစိုးရရင်လိုက်မှလုပ်သောဒရိုက်ဘာဖြစ်၍အနိုင်ဆုံးလစာသာရသည့်ဝန်ထမ်းဖြစ်သည်ရာဒီလာဇာနှင့်မိသားစု9ယောက်မလောက်မငှသောကြောင့်အစိုးရလူကနားသည့်ရက်တွင်ပြင်ပပုတ်ကလေးကယင်လိုက်မှတက်မောင်းရသည်ကျွန်တော်တို့မောင်နှမတွေသည်လေဈေးပန်းခေါင်းပေါ်တင်နိုင်သည့်အရွယ်တွင်ဈေးရောင်းပြီးကြောင်းတက်ကြရသည်မဆလာခင်၌ကိုလံပြလူသမားအများစုဖြစ်သည့်အခြေခံလူဒန်းစားသည့်အစဉ်မြဲတိုးတက်လျက်ရှိသောကုံစည်းနှုံးနှင့်အထွေထွေအကျက်တဲတံကိုခုခံရင်ဆိုင်ရင်ဖျက်သန်းကြရသည်ထိုစဉ်ကအုတ်ချုပ်မင်းလုံးကြသူများသည်အောက်ချီယာပြည်သူလူထု၏ဒုက္ခများကိုသိရှိခဲ့ကြပေမဲ့မမြင်ဟန်ပြုနိုင်စွမ်းခဲ့ကြသည်အထွေထွေမကျေနပ်မှုနှင့်လူထုအုံကြွမှုကြီးဖြစ်တော်မှသာဂရုပြုမိဟန်တူပါသည်စင်ရင်ချင်းသည်နိုင်ငံရေးဖြစ်ကြောင်းကိုကျွန်တော်လူမှန်းသိစအရွယ်ကလေးကနားလည်ခဲ့ရသည်ကျွန်တော်စေတန်းအောင်ဒီနှင့်အလုပ်တစ်ခုရရင်အသေးအံရှာရသည်ပုံမှန်ဝင်ငွေရသောအလုပ်တစ်ခုရရှိမှတက္ကသိုလ်ပညာကိုဆက်သင်နိုင်မည်ဖြစ်သည်မဆာလာအာနာရှင်ခေတ်ကအစိုးရဝန်ထမ်းအလို့တခုရရင်လေအလွန်ခက်ခဲပါသည်နေစာကဒီနေ့၆ချက်ခွဲတာရသည့်စက်ယုံတယုံဤအလို့ကူတော်အတိအကျွမ်းမိတ်ဆွေအဆက်ဆက်နှင့်ရှာ၍ရခဲ့သည်လူတွေခက်ခဲဖြစ်နေစေရန်ပြုမှုဆောင်ရွက်ထားခြင်းသည်အာနာရှင်စနစ်ဤလုံနီးလုံဟန်ဖြစ်သည်ကိုထိုစဉ်ကလေးကသိခဲ့ရသည်လူတွေခက်ခဲနေလျင်ပုံသဏ္ဍာန်မျိုးစုံဖြင့်အဆုစုလေးတွေကွဲနေစေရန်ပုံမူလွယ်ကူစေပါသည်အခွင့်အရေးရသည်သူမရသည်သူအခွင့်အရေးရရင်လက်လာပါဖြင့်ချင်းကပ်နိုင်သည်သူမချင်းကပ်နိုင်သည်သူစသဖြင့်ဟိုနားပေါ်စီပေါ်စီဒီနားကျွံ့ညံကျွံ့ညံဖြစ်စေရန်ဖန်တီးထားလိုက်ရင်တစားစီကောက်ကန်၍ဖိနှိပ်ရန်လွယ်ကူသည်ဟုအာနာရှင်တို့ကျွမ်းကျင်စွာသိဒီကြားထဲကိုကောလာဟာလာတပွဲတည်င်းပတင်းဒီအတင်းဒီအစာသွတ်ထည့်လိုက်ရင်ဖြင့်ပွဲသည်ခေါင်းကန်အာနာရှင်တို့၏လက်ထဲ၌ကစီခြင်းသည့်အတိုင်းလှုပ်ကကြလိတော်သည်ထို့သို့သောအနက်ရင်အနက်ပွားများကိုအတွေ့အကြုံအတွေ့အခေါ်အဖြစ်ဆက်ဆက်ကသိရှိနိုင်ခြင်းကိုပင်နိုင်ငံရေးဟုအမည်တက်ရပါသည်ကြက်တဲခြင်းသည်နိုင်ငံရေးဖြစ်နေနေညညထိုကြက်တဲမှုအစုစုသောဒုက္ခတွေကြားတဲ့သို့ပြည်သူလူထုကြီးတရလုံးကိုပြစ်ထည့်ထားလိုက်ရင်ငြိမ်ကြသွားမည်ဟုအာနာရှင်တို့သည်တထစ်ချယူဆယုံကြည်ထားကြသည်နေစာတူကစားဝတ်နေရင်းနဲ့ပဲကိစ္စပြီးကြရသည့်အဖြစ်မျိုးကြုံကြရလျင်တာမန်လူတွေဖို့ရုတ်တရက်တွေ့ဝေကြရသည်လူအများစုသည်လေတာမန်လူတွေကသာများကြသည်မဟုတ်ပါလောမိပြတ်တော့မိလာရန်ကိုမျှော်ရသည်ဆန်စည်းတက်တော့လောက်ခလာစာပူရရန်မျှော်ရသည်အလုတ်ကန်ရှားပါလာတော့ပုံတန်းအမျိုးမျိုးနှင့်နိုင်ငံတကာထွက်ပေါက်တွေကိုမျှော်ရသည်နွေအပူကြီးတော့အပူသက်သာရန်နီလန်းကိုမျှော်ရသည်ခေဆက်ဆက်သောအာနာရှင်တို့သည်ပြည်သူလူလူကဒုက္ခတွေကြားနေနိုင်နစ်နေလေသူတို့ကိုအာခံရန်အချိန်မပေးနိုင်ဟုထင်မှတ်ထားကြသည်သောတုတ်တုတ်စာတုတ်တုတ်သိတုတ်တုတ်ဘဝကြီး၌နိုင်ငံရေးအသည့်တွေးမိနိုင်ရန်အခွင့်သည်ရှိနိုင်ပါ၏လို့အထက်မှရေးပြခဲ့သည့်အတွေ့အကြုံများသည်ကျွန်တော်သားသမီးများလက်ထက်တွင်ကျွန်မယဟက်ကဲ့သို့တပတ်ပြန်လည်လာကြည့်ပြီလူခွင့်ရေးတို့လွတ်လပ်မှုတို့ဆိုသည်ကိုလူတိုင်း၌မွေးရပါအဖြစ်သိသင့်သည်သို့သောညာလေဒုက္ခတွေကြားတဲ့ရက်ကန်ရက်ကန်လှုပ်နေကြရသောလူများစုသည်တရိတ်ဆန်သားသားမျှသာတွေးနိုင်ကြပေမည်2021ခုနှစ်အာနာသိမ့်မှု၏နောက်ဆက်တွဲဖြစ်စဉ်တစ်ချောင်း၌အိုအိမ်ဤဆုံးရှုံးဘဝ၏အသက်၏သ
တည်ဆုံးကြရသူတွေအပါအဝင်တနိုင်ငံလုံးကခေပြောင်းဒေါ်လာရေးတရက်အောင်မြင်စွာဆင်နွှဲနိုင်မှသာဖြစ်မည်ကိုခိုင်ခိုင်ကြီးကြီးယုံကြည်ထားကြပြီးဖြစ်သည်ဒေါ်လာရေးကာလရှိကြလာသည်နှင့်မျှပြည်သူလူထုဘဝသည်ပုံမူနှင်းမွန်းလာရသည်ထက်ခဲအချက်တဲဒုက္ခအထွေထွေ၏ဖိစီးခြင်းကိုခံကြရသည်ဒေါ်လာရေးကာလတူပါမှပြည်သူလူထုဘဝသက်သာရရကြပြီလိမ့်မည်ဒေါ်လာရေးအောင်ပွဲရရန်ခေါင်ကနေတစက်မြိတ်ဖြားထိအသီးသီးတာဝန်ရှိကြသည်သို့တော်ညာလေဥဆောင်မှုအခန်းကဏ္ဍ၌စစ်နိုင်အောင်တိုင်ရန်အားထုတ်မှုရိုရင်းနေပြီးဂျာကာလာအုပ်ချုပ်ရေးမီတင်များမှာငထွားတွေခါးနာနေကြခြင်းဖြင့်အချိန်ကုန်နေကြဟန်တူသည်အခွင့်သာခိုင်းမှာဒီဝါကြကြလက်ဦးမှုရယူနိုင်ကြသည့်ဤအာဟုအချို့၏နမူနာကောင်းများကိုသင်ခန်းစာယူသင့်လာပါသည်ထို့ဖြစ်စဉ်များကိုဆက်ဆက်တွေးခေါ်မှုဖြင့်ပြည်မတကြောကိုဖန်တီးအနိုင်ယူအောင်ကြိုးစားသင့်သည်အသက်ပေးတိုင်းမီလူငယ်တွေသာရှိပြီးလက်နက်နှင့်ကြီးစံမရှိသည့်အဖြစ်ပေပဲလားဟုလေစောကြောမိသည်အောင်ပွဲသည်လက်တကမ်း၌ဆိုပေမဲ့အာဏာရှင်ပေးသောဒီမိုကရေစီရသားများရာဘူးသည့်ဥခွန်ဟောင်းနှင့်အတွေးခေါ်ဟောင်းများကိုမပြင်းနိုင်ကြလျင်ဖြင့်အောင်ပွဲသည်လက်တကမ်း၌ပင်နိုင်မည်နေပါအောင်မည်ထင်သည်ဟုတ်ကဲ့ຫນွေဦးဇင်ရောရဲ့အစေကိုကျွန်တော်ຫນွေလင်းရန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာအရေးတော်ပုံအောင်ကိုအောင်ရမည်